အခုဆိုကွာကိုရီးယားမှာလည်းအရန်ပူနေပြီပေါ့နော်ကိုရီးယားမှာရင်တော့ဆိုတော့နှင်းလေးကြားလိုက်ပုံမှန်ပေါ့နော်အများနဲ့အေးနေမယ်လို့ထင်နေရဒါပေမဲ့သူလည်းပူတာပဲသိလားဒါဆိုတော့ဒါကိုထုံးတို့ရဲ့ဒီပေါ့နော်ကိုထုံးရဲ့အကြောင်းဝင်းထဲမှာပူချက်နေရပဲဟိုကိုထုံးတို့ရဲ့ဒီအကြောင်းဝင်းอ่ะကွာအရေးလေးတွေပေါ်လို့ပေါ့နော်အဲ့ဒါတိတ်မပူတာပြင်မဲ့ပါဆိုနေကိုထွန်းဒီကြောင်းဝမ်းအောင်ကွာအလုပ်ကိစ္စရှိလို့လာရင်းနဲ့ပေါ့နော်ဒီပုံမှန်ဆိုဒီပြင်မဲ့ပါဆိုကွာတော်တော်လေးကိုပူပါတယ်ဒီဟာကိုထွန်းတို့ကကြောင်းဝမ်းတွေကတစ်ပင်တွေပေါ်လို့ပေါ့နော်ဒါမဲ့ကွာနေတာပူတာကိုထွန်းတို့ရဲ့ကြောင်းကတော့အရန်လှနေတာပေါ့နော်ပုံမဲ့ကြည့်လိုက်ပန်းကင်းပေါ့ကွာမိုက်တယ်နော်အဲ့မဲ့ကြီးဝါးထိန်နေရပဲပန်းကင်းကြီးတော်တော်လေးလှမြင်လားမရောက်ဖြစ်တာကိုထွန်းတို့ရဲ့ဒီပေါ့နော်ဒီအကြောင်းကိုမရောက်ဖြစ်တာတော်တော်ကြာပါပြီ